အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်ကဖတ်ထုတ်ဥကကြော်လေးကြော်ပြပေးမှာဖြစ်ပါတယ်ခင်ဗျာဖတ်ထုတ်ဥကလုပ်ရန်အတွက်ကြိတ်ထားတဲ့ကြက်သားတွေထဲမှာကြက်သွန်ဖြူစားတကြားကြက်သားမုံပင်းငပြားရဲ့အကြီးခရုစီကြာညိုမုံလောင်းအနေနဲ့ကြက်သွန်မိတ်ကုန်းမုံနှစ်စုံတို့ကိုထည့်ပြီးတော့မှတေချာလေးနှံ့သွားအောင်နေပေးရပါမယ်ခင်ဗျာဒီနေရာမှာကြက်သားအပြင်ဝတ်သားပစုံငပဲမိမိချိုင်းနေတဲ့ရာအသားကိုသုံးနိုင်ပါတယ်ခင်ဗျာဖတ်ထုတ်တာကတော့မိမိချိုင်းနေတဲ့ရာပုံစံကိုထုတ်နိုင်ပါတယ်ခင်ဗျာကျွန်တော်ကတော့အဆင်ပြေသလိုလေးပဲထုတ်ခဲ့ပါတယ်ခင်ဗျာကျွန်တော်နေတဲ့နေရာကဖတ်ထုတ်ရွက်ကောင်းကောင်းလေးဝယ်မရလို့ရှိတဲ့ဖတ်ထုတ်ရွက်နဲ့ပဲအဆင်ပြေသလိုမျိုးထုတ်ရတာဖြစ်ပါတယ်ခင်ဗျာဖတ်ထုတ်ဥကကြော်ရန်အတွက်အိုးထဲမှာစီးထည့်ပြီးတော့မှဖတ်ထုတ်တွေကိုထည့်ပါမယ်ခင်ဗျာစီးရင်နှင်းများကတော့မိမိဘာသာချိန်စားပြီးတော့မှထည့်နိုင်ပါတယ်ခင်ဗျာ3မိနစ်ကနေ4မိနစ်လောက်ကြာပြီးတော့မှအောက်မှာအနည်းငယ်ကျွတ်လာပြီဆိုရင်တော့ကျွန်တော်တို့ရေတစ်ခွက်လောက်ထည့်ပြီးတော့မှမီးပြင်းပြင်းနဲ့တဲပါမယ်ခင်ဗျာရေခမ်းပြီးတော့မှဒီအနေထားရောက်ပြီဆိုရင်တော့ကျွန်တော်ကကိုရီကိုဖြောပြီးတော့မှထည့်ခဲ့ပါတယ်ခင်ဗျာတချို့ကလည်းကိုရီမထည့်ဘဲနဲ့လုံးဝကိုရေခမ်းတဲ့အထိကြော်ပြီးတော့မှအိုးချလေးရှိပါတယ်ခင်ဗျာအခုဆိုရင်တော့လွယ်လွယ်ကူကူလှုပ်ရှားလို့ရတဲ့ဖတ်ထုတ်ဥကကြော်လေးရပါပြီခင်ဗျာ